ဟုတ်ပြီပင်လုံစာပေပြည့်တက်ကိုဆရာမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်เนาะမငယ်လေးအသက်36နှစ်သူကကွန်ပျူတာစီးငိုင်ဆိုတော့လုပ်ငန်းကတော့အမြင့်အာရုံဆက်ရမှာပေါ့သူမေးတဲ့ဘေးကွင်းလေး၃ခုကိုသူကတစ်ခုစီတစ်ခုစီဖြေပေးဖို့တောင်းဆိုပါတယ်နော်ဒါပေမဲ့ဆရာရဲ့သမီးကိုဒီလိုလေးပြန်ပြီးတော့မျှဝေခြင်းလဲဥမာသမီးဥမာလေးတစ်ခုနော်တစ်ပင်တစ်ပင်သမီးခန္ဓာကိုတစ်ပင်မှာအရွက်တွေအခက်တွေရှိတယ်သမီးမှာလက်ချီတောက်တွေဥကောင်းတွေရှိတယ်တစ်ပင်မှာအသီးပွင့်တွေရှိတယ်သမီးခန္ဓာကိုမှာလဲအဲ့လိုပဲအင်္ဂါအစိတ်ပိုင်းတွေရှိတယ်သမီးခန္ဓာကိုနဲ့တစ်ပင်ကိုနှစ်ခုနမူနာယူထားနော်တစ်ပင်အောက်မှာမိဘုံဖို့တယ်တစ်ပင်အောက်မှာမိဘုံဖို့တော့အဲ့ဒီအပူတက်ဟတ်တော့တောင်ဘက်ကခိုင်းကိုမိဟတ်တော့တောင်ဘက်ကခိုင်းလှုပ်တယ်အဲ့တော့တောင်ဘက်ကခိုင်းကိုတက်ကျိုးနဲ့တုပ်ကျိုးနဲ့တုပ်ညောင်းတဲ့ကျိုးနဲ့တုတ်တာမှန်လားအောက်ကမီးတက်တာမှန်လားလို့တမီးစဉ်းစားပါလို့တမီးရဲ့ယောဂတစ်ခုအတွက်ဒီယောဂအတွက်ဒါအဲ့ဒါတော့တက်ပြီးတော့တုတ်တယ်အောက်ကမီးမတက်ဘူးဆိုရင်အဲ့ဒီမီးရှင်ကမြောက်ဖက်ခိုင်းသွားပြီးဟတ်နေပြန်ဟတ်တော့မြောက်ဖက်ခိုင်းလှုပ်တယ်လှုပ်တယ်လှုပ်တယ်ဆိုတော့အဲ့ဒီမြောက်ဖက်ခိုင်းကိုတက်ပြီးကျိုးနဲ့တုတ်တာမှန်လားအောက်ကအပူကိုတက်တာမှန်လားအပူငိမ့်တာမှန်လားနော်အဲ့တော့တောင်ခိုင်းမြောက်ခိုင်းတို့ကျိုးနဲ့တုတ်ပြီးအောက်ကမီးဘုံရရှိနေသေးတယ်ရှိနေတဲ့ဟိုထိတ်ကအသီးပွင့်နေတက်ပြီးကျိုးနဲ့တုတ်ကျိုးနဲ့တုတ်လို့ခိုင်းတာမှန်မလားအောက်ကမီးဘုံတတ်မလားဆရာကြီးခုပြောတာသမီးနားလဲမဲ့စကလုံးနဲ့ပြောကြည့်မယ်နော်အကြောင်းနဲ့အကျိုးနှစ်ခုကိုအကြောင်းတွေကိုရှောက်ပြီးတော့တတ်မှာလားအကျိုးရရမှာလားအဲ့တော့သမီးပြောတဲ့အပြောတွေထဲမှာဆိုဆရာကြီးကနော်ဟိုပြောသမျှစကလုံးလေးတွေကိုခုနဖတ်ပြလိုက်တဲ့စကလုံးမှတ်ကြည့်လိုက်တဲ့အခါမှာသမီးခန္ဓာကိုယ်ထဲမှာအပူတွေတအားအောင်းတာပဲသမီးအသက်38လောက်ကစအောင်းနေအောင်ဟာအခု36ရောက်လာတယ်အခုရာသီသွေးတော့မမှန်တော့ဘူးလူလေပြောရင်နော်ဟိုပညာသားမပါဘူးလူလေပြောရင်သွေးတွေများခန့်ကုန်မလားသမီးအပူတော့အားကြီးလို့ဒါပြင်သမီးပြောခြင်းနဲ့ဒီဥစ္စာအတွက်ဒါဒါဆိုတာအဲ့ဒါပြောလေဆရာအပူငိမ့်စေးပဲပြောမှာနောက်တစ်ခုအတွက်နောက်တစ်ယောဂအတွက်ပြောပါအဲ့ဒါအပူအကြောင်းခံတော့အဲ့ဒါဆရာကြီးကအပူငိမ့်စေးပဲပြောမှာနော်အဲ့တော့အပူငိမ့်စေးပြောမှာဆိုတော့အခုပြောလိုက်တဲ့အချက်ကလေးကနေပြီမယ်လို့သမီးအတွက်သိအရာရောက်တယ်လို့သမီးအဲ့ဒါဘာလဲလို့သမီးသိရမှာအဲ့ဒါဘာလဲလို့သမီးသိရမှာသမီးအခုအသက်36နှစ်ရှိပြီပဲနော်သမီးနေရအနှက်ပွေလန်းသဘင်နေရောစားတော့ဆိုင်နေရော restaurant နေရော hotel ရောစားဘူးကောင်းစားဘူးမယ်စားကြည့်ပါသမီးပင်မအရသာ6မျိုးရှိတယ်နော်အဲ့6မျိုးကိုကြော်လိုက်မယ်လှော်လိုက်မယ်မိဖုတ်လိုက်မယ်กินလိုက်မယ်ကြက်တိုက်လိုက်မယ်မှိုင်းခတ်လိုက်မယ်အဲ့ဒါ2မျိုးထွက်တယ်စုစုပေါင်းတော့9မျိုးရတတ်တဲ့6မျိုးကတော့အကုန်သိတယ်နော်စာဒီငန်းနဲ့တကြားဒီချိုးတယ်ရှောက်ဒီတက်များဒီဒီချင်းတယ်ငရုတ်ဒီဒီဆက်တယ်ကြိုင်ငါဒီဟာခါတယ်နော်ဇီးပြူဒီဖန်ငါဒီဟာဖန်ချင်ရတာရှိတယ်ဒါဖြင့်အဲ့ဒီအရာတာတဲ့မှာတမိအခုလိုခံစားနေရတာဟာပါကြောင်လေးလို့သမီးတွေးမိဖို့လိုတယ်။သမီးတွေးမိလိုက်လို့များအဲ့ဒီဟာတွေဟာသမီးကိုအကျိုးရုပ်စေတဲ့အကျိုးမဲ့စေမဲ့သမီးခန္ဓာကိုယ်ကိုခုန၃ဆင့်ပေါ်ပြတယ်နော်။၃ဆင့်ပေါ်ပြတယ်။အဲ့ဒီ၃ဆင့်စလုံးကိုဆရာကြီးကအာရုံစိုက်နားထောင်တယ်။ခုနဆရာကြီးပြောတဲ့တာရကဥပမာလိုပဲနော်။ဒါသမီးကိုပုံပြောပြနာမဟုတ်ဘူးနော်သမီး။ပုံပြပြီးတော့ပြောနေတာနော်။အပူသာငိမ့်အပွားတွေအလူလူတက်တာသွားမှာမလို့အပူငိမ့်တဲ့အကြောင်းပြောမှာအဲ့ဒီရတရက်6မျိုးထဲမှာအပူကိုကြွစီတာဟာအကျော်သမီးရဲ့ဘာဖြစ်လို့အကျော်အပူကြွလဲဆိုရင်သူဘယ်အရာဝတ်ထုတ်ဖြစ်ဖြစ်ကြော်လိုက်ရင်အဲ့ဒီပစ္စည်းတွေကရေဓာတ်ကထွက်သွားပြီးတော့စီဘူးကဝင်နေရယူလာဥပမာငပြောသည်ကိုယူမစားဘူးကြော်စားမယ်ဆိုတော့သမီးအဲ့ဒီငပြောသည်ကအေးတကထွက်သွားပြီးတော့စီဘူးကဝင်သွားတာဘူးဒီကြော်မယ်ဆိုတော့ကစင်းရဲ့ကြော်မယ်ဆိုတော့ငါးကြော်မယ်ဆိုတော့အဲ့ဒီကဓာတ်ကအေးတထွက်သွားတာသမီးကခဏလေးခဏအဲ့ဒီအကြော်လေးကိုသမီးစင်ကြင်ရမယ်နော်သမီးနောက်သမီးရာသီသွေးစပြီးတော့ကမောက်ကမဖြစ်တဲ့အရွယ်ဟာတကယ်တော့လန်းဆန်းဆုံးနဲ့
အသံပြန်ဆုံးဖြစ်ရမယ်အချိန်အသက်26ဆိုတာအဲ့အချိန်မှာသမီးနောက်တစ်ခုကခုနအကျော်နဲ့တွဲဆက်တဲ့အစာအဖန်သမီးရဲ့ဥမာခွေးကြိုသီးတို့မာလကာသီးတို့ဇီးသီးတို့တညင်းသီးတို့အဲ့လိုအစာတွေစားမိကောင်းစားမိမယ်စားမိဖို့များပါတယ်နော်မစားဘူးဆရာကြီးဆိုရင်တော့သူနဲ့ဒန်းတူအရေးသွေးတူနေတဲ့ဆရာတို့စေပညာမှာဖန်ချုပ်သီးကြီးဟာအခုခေတ်မှာတိတ်ပေါ်တယ်ရရှိခံအစာတွေဓာတုပစ္စည်းနဲ့ကျက်ရှိခံအောင်လုပ်ထားတဲ့ဥမာဆိုတော့သမီးရဲ့ကျက်သားပြားဝက်သားပြားကျက်ဥကြောင်းဝက်ဥကြောင်းထားစမ်း9ရက်ထားမလား9ရက်ထားမလားထားလို့ရတယ်အခုဆရာတို့ကြားလဲကြားတိလဲတိမီဒီယာနေနေတဲ့အတိပေးနေတာရှိပါတယ်ရှေးခါမိုဟင်္ဂါဆိုင်နေမှာမိုဟင်္ဂါဘတ်ကိုရောင်းနေမကုံမှုညနေလောက်တော့ရောင်းသေးတယ်နောက်နေ့မနေ့မရောင်းပါဘူးသမီးရဲ့အခုအဲ့ဒီမိုဟင်္ဂါဘတ်ကို3ရက်လောက်တည်းထားရောင်းလို့ရအောင်နော်ဆိုင်ကြားတာတော့လေကြားတဲ့ဆက်တေချာတဲ့တလောက်မလို့ပြောတာပါလူသေးကောင်းတွေကိုမပုတ်မတိုးအောင်သုံးတဲ့စီးရီတွေကိုအဲ့ဒီမိုးဝင်းကဘတ်ဆွလိုက်တဲ့ခါမှာပျော့ပျော့ပြောင်းပြောင်းနဲ့ခဏရတဲ့မိုးဝင်းကဘတ်လို့စားရတယ်တမီးရဲ့အခုပြောနေတာတမီးအကျော်အပြင်နောက်ထပ်ဖန်ချုပ်ဆိုတဲ့နေရာမှာခွေးကြိုသီးတို့မာလကာသီးတို့ဇီးသီးတို့မမန်းသီးတို့မဟုတ်ဘူးအဲ့လိုခစ်ပေါ်ဓာတုပစ္စည်းနဲ့ရရှိခံအစာတွေလည်းတမီးအတွက်အကျိုးမဲ့ခဲ့စီတယ်အခုတမီးညံပြန်ကြထားလုံးရဲ၈နှစ်လောက်ကတမိအသက်28နှစ်လောက်ကအဖြစ်တွေကိုဆရာကြီးပြန်မှန်းဆပြောနေတာအဲ့ဒါမှန်းဆပြောတာကအကြောင်းကံတမိဘာတွေများလဲဆိုတာကိုပြောချင်တာတစ်မှုအောင်မှာမိဘုံကြီးဖို့ထားပြီးဟိုခိုင်းတက်ကျုံနဲ့တုတ်ဒီခိုင်းတက်ကျုံနဲ့တုတ်တမိရတုတ်ခိုင်းနေတယ်အဲ့ဒါမတုတ်ပါနဲ့တမိပင်မှန်းပါတယ်ညီရှေးစကဘုံရှိပါတယ်ငါးဘွယ်ရလိုက်ငစားချအမနေနဲ့မရဘူးဆန်ရွေးတဲ့နေရာလိုက်ပြီးထောင်းနေတယ်မဖြူဘူးအဲ့ဆန်နော်အဲ့တော့နောက်တစ်ခုပြောဦးမယ်အခုအကျော်ရဲ့အဖန်ပြီးအဆက်ကိုကြည့်တမိဘဒူးမှမမေးနဲ့ကိုကိုအေးအေးလေးစဉ်းစားပြီးတော့တမိပဆက်ကိုတမိမေးနော်အာဘူးရှာဘူးလက်ညှိုးလေးထောက်ထားအာဘူးရှာဘူးမုံဒီချင်ငန်ဆက်ရှူရှင်းဆက်ရှင်းတင်မော်ဒီတော့မာလာရှန်ကောကင်းပါရဲ့လားရေးရေးမိအာမနာနဲ့နော်ဘယ်သူမပြုတ်မိမိမှုနော်အရာတွေကစားထိုင်တမိခန္ဓာကိုယ်ထဲမှာအပူတွေအောင်းသွားပြီအပူတွေလောင်သွားပြီအပူတွေပိတ်မိနေပြီအပူတွေငုတ်နေပြီအပူတွေခဲနေပြီအဲ့ဒါဆရာကြီးရဲ့ညီဟူကြကောင်းအောင်ပြောနာမဟုတ်ဘူးဆရာကြီးရှိလာကူတော့ဝေဒနာရှင်တွေကသူတို့ခံစားနေရတာเนาะအပူတွေခဲနေလို့အပူတွေအောင်းနေလို့အပူတွေလောင်နေလို့အပူတွေပိတ်မိနေလို့အဲ့ဒါဆရာကြီးတို့မြန်မာစီကြမ်းကြတော့ရှင်နေအဲ့ဒါအကုန်လုံးစရုပ်တိုက်ချတယ်အဲ့ဒါဘာလို့လဲဆိုအပူအချင်းကြာတာဘိုက်ထဲမှာအပူချင်းကြာတယ်အဲ့ဒီအပူတွေအဲ့ဒီဘိုက်ထဲရောက်လာဘယ်သူတွင်လိုက်တာလဲလို့ကိုပစက်လေးကိုမေးကြည့်သမီးအဲ့ဒီအကြောင်းခံကိုသမီးသိရင်အဲ့ဒီအခုဆရာကြီးပြောတဲ့အပူကိုဖြစ်ထွန်းစေတဲ့နော်အကျော်အပူကိုထိန်းထားတဲ့အဖန်အပူကိုဖွာပေးတဲ့အဆက်အဲ့ဒီသုံးခုကိုသမီးရှောင်လိုက်ရင်ကိုသမီးယောဂတဝက်ကျိုးသွားမှာအဲ့ဒါတကယ်ကြတော့တီလှနော်သမီးစာရိတ္တတိလခေါ်တယ်တက်ချင်းရကင်းရမယ်လွတ်လွတ်ကြီးနေရမယ်တွေ့ရင်စောင့်စည်းနိုင်ရမယ်စာရိတ္တတိလဆိုတာเนาะဝရိတ္တတိလဝရိတ္တတိလစောင့်စည်းနိုင်ရမယ်ဒါဖြင့်အဲ့ဒီအကျော်ရဲ့စန့်ကျင်ဘက်ကဘယ်သူလဲလို့မေးရင်ချင်းချိုရတာတမီးရဲ့အချင်းကိုမူတည်ပြီးတော့အချိုနဲ့တွဲရတယ်ချင်းချိုရတာချင်းချိုဆိုတာဟာနှစ်ခုဆက်လိုက်မယ်ဒိန်ကျင်နဲ့ထညက်မကြီးသီးနဲ့ထညက်ထညက်လျှော့ရင်အချင်းတာရာယူအဲ့ဒါချင်းချိုလို့ခေါ်တယ်တကယ်လို့တမီးကဝင်းချုပ်တယ်ဝင်းကြံတယ်ဆိုရင်ချင်းချိုစားရမယ်ဝင်းမှန်တယ်ဝင်းသွားတာအကျိန်များတယ်ဆိုရင်ချိုချင်စားရမယ်ပြစ်ပြစ်ကလေးစားရမယ်နော်တမီးဟုတ်ပြီပြီးရင်အဲ့ဒါကိုသုံးရက်စားပြီးရင်နောက်သွင်းကြအခါစားရမယ်အခါကြတော့ဆရာကြီးထက်ခါထက်ခါပြောတယ်ပူကားနဲ့မတည်ဘူးတမီးအောက်မှာရှောင်းရမှာအပူအုပ်စုတွေလေကျော်ဖန်ဆက်တည်လေအဲ့တော့အဲ့ဒီအခါမှာပူတဲ့အခါသွားစားရင်တမီးအတွက်ခေါင်းမူးတာတို့အန်ဒရီရှိနိုင်တယ်အခုက Facebook ယဉ်ကျေးမှုကတားထွန်းကားလာတဲ့ခါကျတော့ Facebook မှာပြောကြတာဒီဟိုးအနောက်နိုင်ငံကတနည်း12လမှာ9လလောက်ကရေခဲတဲ့နိုင်ငံတွေမှာစားကြတဲ့ရေယူတို့တမာတို့ကြောင်ရှာတို့ဆရာတို့တိုင်းပြည်လဲစားပါတယ်လွန်ခဲ့တဲ့နှစ်80လောက်ကအဲ့ဒါတွေစားကြတယ်အခုဒီ21ရာစုနှစ်ရောက်လို့
အပူတွေအောင်းအပူတွေလောင်အပူတွေငုတ်အပူတွေပိတ်မိတဲ့ခါမှာအဲ့ဒီပူကားဆိုင်လေဖြတ်တာတို့အကြောတက်တာတို့သွေးတူးတာတို့ကြုံတယ်အဲ့တော့အကုန်လုံးသူကအခါဆိုပဲပြလိုက်ရောဒီကအခါအေးကားကအသက်ကြီးတာကြောင့်မလို့အေးကားကိုသမီးစားပါပြီးရင်သမီးလုပ်ငန်းမှာစီးအောင်ထားခြင်းဝင်းအောင်ထားခြင်းမရှိပါစေနဲ့အဲ့ဒီအတွက်မှန်မှန်လေးသွားပြီးတော့သမီးဖရဲသီးတို့ကြောက်ဖြုံသီးတို့ဖြချံငပြောသီးတို့နော်ကစွန်ရဲ့အယိုးနီးတို့အုံးရီတို့ရရလေးတခုများသမီးစားမယ်ဆိုရင်လေသမီးအများဆုံးမဆောင်ရပါဘူးအခုသမီး36နှစ်မှာရဲ602လဆရာတို့တိုင်းရင်စေးဆိုရင်ရာသီအခုမှရဒုလို့ခေါ်တယ်တရဒုလောက်များသမီးမှီဝဲလိုက်မယ်ဆိုရင်သမီးစေးစားပြီးပုံနဲ့စေးမစားမှီပုံကွာသွားမှာပါလို့ပြောချင်ပါတယ်အဲ့ဒါဆိုရင်သမီးခုနမေးတဲ့မေးခွန်းအလုံးအတွက်အဖြေဟာတစ်ပေအောက်ကမိဘုံကြီးတက်လိုက်ရင်ဘယ်ခိုင်းမှမလှုပ်တော့ပါဘူးသမီးရဲ့လို့ဖြေတဲ့အဖြေဥပမာနဲ့ဥပမာကိုသမီးဟပ်ယူခြင်းအဖြစ်ဆောင်ရွက်နိုင်ပါစေလို့ဆရာမြတ်တာပို့တာပါတယ်သမီးအစာဝအနာကင်းဘုရားရှင်ပါစေလို့